ပိမလီကူမာတဆင်အတက်ကြီးကိုဆက်မဲ့ဆိုရင်တော့ပထမတင်္ဂါရီတန်းတင်ပွဲချင်းပါခဲ့ရာပတ္တပါဏီတိုင်းကိုစီးပင်ပေါရတိုင်းကိုရောက်ရှိကြမှာဖြစ်ပါလေ။ပတ္တပါဏီတိုင်းကိုဟာဗုဒ္ဓဘုရားရှင်ကိုရိုတိုင်းမကြာခဏသတင်းသုံးတော်မူခဲ့ရာနေရာတော်ဖြစ်ပါလေ။ဘုရားရှင်ပရိနိဗ္ဗာန်ဆံပြီးသုံးနာကြာမှာပထမတင်္ဂါရီတန်းပွဲကိုဒီလိုင်ကူထဲမှာကျင်းပခဲ့ပါလေ။ရာဇဝဖြစ်ရှင်အဇာတမင်းရဲ့အဆောင်အအုံအထောက်ပံ့ကိုခံယူပြီးအရှင်မကတ္တပမထေရကြီးမှုရဲ့ရန်နာ900ရုဟာခုနလတိုင်းတိုင်းသင်္ကန်းနာတင်ပွဲကျင်းပခဲ့ပါလေ။အရှင်မကတ္တပထေကမင်းပြီးဝိနည်းပိဋကတ်ကိုအရှင်ဥပါတိတုတ်တန်နဲ့အဘိဓမ္မာပိဋကတ်ကိုအရှင်အာနန္ဒရုကရှင်းလင်းပြဆိုတော်မူပါလေ။ပိဋကတ်သုံးပုံဤကေ900ဆက်ပြီးဆနစ်ကြစီစဉ်တော်မူခဲ့ပြီးရန်နာ900ရုကဓမ္မနဲ့ဝိနည်းကိုတညင်တညွတ်ထဲစုပေါင်းပြဆိုတော်မူခဲ့ကြပါလေ။ကပိလဝမျိုးတော်ဟောင်းကတုံရဏမင်းကြီးနဲ့ဆွေတော်မျိုးတော်များဆောက်လုပ်လူရန်ခဲ့တဲ့နေကျော်တိုင်ယုံကြောင်းလို့လာဖြစ်ပါလေ။ပါကမဲတော်တုံရဏမင်းကြီးရဲ့ပင်းလျှောက်ချက်အရဘုရားရှင်ဟာမဂ္ဂရာတိုင်းသားတန်ခါတသောကပိလဝမျိုးသားတန်ခါတသောချန်ရလျက်တပေါင်းလားပြည့်ကျော်တရက်နေမှာရာဇုမသည်ကပိလဝသို့ကြွတော်မူခဲ့ပါလေ။ကဆုံလားပြည့်နေမှာကပိလဝမျိုးနေကျော်တိုင်ယုံကြောင်းတော်ရသို့ရောက်ရှိတော်မူခဲ့ပါလေ။ဗုဒ္ဓဘုရားရှင်ကမာမနာကြီးရဲ့တာကီဝင်မင်းသားများတကိုးပြားရိတ်ဟာကိုပြပြီးဆိုစီသူကိုဆိုစီမဆိုစီသောသူကိုလုံးဝမဆိုစီသောပောက္ခရဝတ္တမူကြီးကိုလွှာသွန်းစေခဲ့ပါလေ။ဘုရားရှင်ကပါကမဲတော်တုံတော်နာမင်းကြီးအားဓမ္မပါဠိဇတ်တော်ကိုဟောကြားပြီးပါကမဲတော်အားအနာဂံတည်စေခြင်းဝေဒန်ညာဇတ်တော်ဟောတော်မူခြင်းသာနာဂိဉ္စီဇတ်တော်ဟောတော်မူခြင်းများဟာဘုရားရှင်ဏိကြောတယုံကျောင်း၌သတင်းသုံးခဲ့စဉ်ထင်ရှားတဲ့ဆောင်ရွက်တော်မူခြင်းများဖြစ်ပါလေ။နောက်နှစ်အနည်းငယ်ကြာမှာဘုရားရှင်ဟာကပိလဝုန်မျိုးသူဒုတိယကြိမ်ကြွတော်မူခဲ့ပါလေ။ကပိလဝုန်နဲ့ကောလိယနှစ်ပြည်တော်ကြားယောနီမြေမှာရေကိုအဝေမတည့်၍အချင်းများမိကိစ္စကိုပြေပြောက်စေရန်အတွက်ဖြစ်ပါလေ။ကပိလဝုန်မျိုးတော်ဟောင်းဒီကဖယားရှင်ရဲ့ဖာကမဲတော်နဲ့မေတော်တို့ရဲ့အယူအဆဒီများကိုပူးမြော်နိုင်ကြပါလေ။ဖယားရှင်ရဲ့ဖာကမဲတော်တုံတော်နာမင်းကြီးဟာတားတော်မြတ်စွာဘုရားရှင်ကိုဖူးထွေးခဲ့ရပြီးနောက်ပိုင်း၃နှစ်ခန့်အတွင်းမှာနာမကျန်းဖြစ်တော်မူခဲ့တာကြောင့်မြတ်စွာဘုရားရှင်ထံတမန်တို့ရင်လျှောက်ထားခဲ့ပါလေ။အဲ့ဒီအချိန်မှာဝေသာလီပြည်သားတို့ကမိမိတို့၌ကြားရောက်ခဲ့တဲ့ကပိစိုးကြီးမှကင်းဝေးအောင်စောင့်ရှောက်ပေးခဲ့တဲ့မြတ်စွာဘုရားရှင်ရဲ့တပည့်တန်ခါများအပေါ်ချီညွန်မောဝဖူးမောဝဖြစ်နေခြင်းဖြစ်ပါလေ။ဘုရားရှင်ဟာဝေသာလီမတဆင်ကပိလဝုန်ပြည်သို့ကြွားချီတော်မူခဲ့ပြီးဖာကမဲတော်အနာဂမ်မင်းကြီးအားတရားပြကာအရဟတ်တဖို့ပေါက်တဲ့ယဟန်တပါဖြစ်တော်မူစေခဲ့ပါလေ။ဖာကမဲတော်တုံရဏမင်းကြီးဟာယဟန်တာသူမြတ်ဖြင့်ပြိဋိဘံဆံဝင်တော်မူခဲ့ပါလေ။ဘုရားရှင်ရဲ့မဲတော်မဟာမာယာဒေဝီဟာဘုရားအလောင်းတော်ကိုပွားမြင်ပြီးနောက်ခုနှစ်ရက်မြောက်သောနေ့၌နာရွာလာကတုတိဒါနပြီမှာသာနုဒိသနာသာဖြစ်ခဲ့ပါလေ။